ဒကုံစေကမ်းမြို့နယ်မှာဖြစ်ပွားခဲ့တဲ့စူပူမှုနဲ့ပတ်သက်ပြီးမျက်မြင်သက်သက်တွေကိုရဲကခေါ်ယူစစ်ဆေးရမှာတက်တဲ့တူဦးရိုင်းနဲ့စစ်ဆေးခံရတာကြောင့်ရဲစီကံထိန်းသိမ်းအဖွဲ့ကဒီကိစ္စကိုနိုဝင်ဘာလ20ရက်နေ့မှာစစ်ဆေးခဲ့ပါတယ်။ရှမ်းကုန်းတိုင်းဒေသကြီးဒကုံစေကမ်းမြို့နယ်86ရပ်ကွက်မကင်လမ်းပေါ်ရှိလူတရ ဒီစုဘုဖြစ်စဉ်နဲ့ပတ်သက်ပြီးမြင်းမြတ်မှုအတွက်အဲ့ဒီနေရာကိုလာရောက်ခဲ့ပြီးနောက်စုဘုမှုဖြစ်ပွားခဲ့ကရဲတပ်ဖွဲ့ဝင်10ဦးထက်မနည်းတရားရရှိခဲ့ပါတယ်။ ညမြင့်တက်တဲ့ရိုင်းနဲ့စစ်စစ်ခံမှုပေါ်လာရောက်စစ်စစ်ခဲ့တဲ့ရဲစီကံထိန်းသိမ်းဘက်ကနေလိုအပ်တဲ့တက်တဲ့ထောက်ထားတဲ့ယူပြီးဥပဒေတိုင်ဆောင်ရွက်ပေးမယ်လို့ပြောဆိုခဲ့ကြောင်းစစ်စစ်ခံရသူတွေဘက်ကလိုက်ပါကိုညီဆောင်ရွက်ပေးနေသူတခုကဆိုပါတယ်အဓိကလာစစ်တာတော့ရဲစီကံထိန်းသိမ်းအဖွဲ့ရပါလိုအပ်တာတွေလည်းသူတို့ကစီစစ်တဲ့အကုန်လုံးတက်တဲ့ထောက်ထားတွေလည်းအကုန်လ
along who lema who sit there bono. Along lema sit there. Aido, diaule, turugan, if you do, loadario, tabula, sissime, sissibi, hubagari, who the yaja suda yeru, the sissime, sissibi, ubi, and Sanya Domesura, Miroshiba, hoga. Kugoche Pawan, Supermukhawaya, Loyo Nama, Koyas and Quedado, go or Muduko, Kukala, a Nijan Kujosane, Manu Yurogo. နော်ဘာလာနဆက်သွင်းနေညနေပိုင်းမှာတာဂက်တက်မြို့နဲ့အမတ်နေဂျက်စကန်ကိုခေါ်ယူစေမိခဲ့ပြီနော်ညစနေနိုင်ခန့်မှာနေအိမ်ကိုပြန်လုပ်ပေးခဲ့တာဖြစ်ပါတယ်ဒီလိုခေါ်ယူစေမိခန့်ရတဲ့မြင်မြင်တက်တက်တွေအထက်ကမှာကိုကိုချစ်စို့သူဟာရိုင်းနေစေမိခန့်ရပြီတန်ရွေရရှိခဲ့တာလည်းဖြစ်ပါတယ်ဒီလိုပြည်နေတာလေးမိတာကဘာလို့မိလဲဆိုတော့ဒီတောင်းကိုရိုက်ခွဲတာလို့ဟိုဟိုရိုက်ရဲလို့ပ
ကျင်းလည်းမသိတော့ဘူးလို့ပြောတော့ကျွန်တော်တို့မသိရမှားလို့ဟိုဟိုဒါမသိဘူးလို့တခုံးပြောတခုံးရိုက်ပါတယ်ဟုတ်ဆရာတော်ဟိုဖတ်တော့လို့ကျွန်တော်ဟိုဒါစာအုပ်ကောင်းခဲ့တယ်ပေါ့လောက်ဝမ်းနေရတယ်လောက်ဝမ်းနေအဲ့လိုဟိုဒါဟိုဒီနေ့ချင်းရှင်းပြီးတော့ရိုက်တာမျိုးတွေပေါ့ကြာပြီးတော့နောက်တော့ကချက်မေးတယ်အဲဘူပါပေါ့နော်အဲ့ချက်မေးတယ်ကျွန်တော်လည်းဘူပါလည်းတော့မသိဘူးလို့ကျွန်တော်အိမ်မှာပဲနေရလို့အဲမသိဘူးလားလို့မသိဘူးလို့တခါချက်ပြောတော့ကျွန်တော်ဟိုဒါနှစ်ခုကိုဟိုဒါနှစ်ခုနဲ့ထိုးတယ်မျက်မြင်သက်သက်ဖြစ်ခေါမိတ်ခံရတဲ့ကိုအောင်မျိုးသူကတော့သူတို့ကိုတယောက်တစ်ခန်းစီခွဲပြီးစစ်မိခဲ့တာဖြစ်ပြီးသူ့အနေနဲ့ရိုက်နဲ့မခံရတော့လဲတစ်ဖက်ခန်းကနေရိုက်တဲ့အော်တန်တွေကြားပြီးအိမ်ပြန်ရောက်မှသာခုခုချစ်ရိုက်ခံခဲ့ရတာကိုသိရတယ်လို့ဆိုပါတယ်စစ်ဆေးသူတွေကအရွက်ဝက်နဲ့ဖြစ်ပြီးနာမည်ယာတို့ဌာနတို့ကိုမိတ်ဆက်တာမျိုးမရှိတာကြောင့်ဘသူတွေစစ်မိတယ်ဆိုတာကိုတော့မသိရှိဘူးလို့ခုခုချစ်နဲ့ကိုအောင်မျိုးသူကပြောပါတယ်ရိုက်နဲ့စစ်မိခံရတဲ့ခုခုချစ်မှာပါနှစ်ဖူးဖူးရောက်နာကျင်တန်ရာညာဘက်ပေါက်နာကျင်တန်ရာတွေရရှိခဲ့ပြီးနောက်ဆေးစာရယူထားတယ်လို့သိရပါတယ်။တကုံစကဲမြို့နယ်မှာဖြစ်ပွားခဲ့တဲ့စူပူမှုဖြစ်စဉ်တွေပေါက်စီလုပ်ငန်းရှင်ကိုအာမခံပေးလို့ရတဲ့ပုံမှန်တွေဖြစ်တဲ့အများပိုင်းနေရာမှာညဉ့်ညန်းစွာပြောဆိုမှုရာသီကြီးပုံမှန်294တာမန်နာကျင်စင်မှုပုံမှန်323နဲ့ရဲကကနအုပ်အမှုဖွင့်ထားပါတယ်ခင်ဗျာ။